มีกําลังมาရှင်ตอนนี้เนี่ยอีสุบอ่ะตะคาร์เนี่ยใส่เลนี่ရှိပါပြီซาติยาတော့ရန်ကုန်ပါပဲရှင်အခုလောလောဆယ်မှာတော့ဒီမှာကဟိုဘယ်လန့်စ်ဖစ်နက်စင်တာမှာပတ်စနယ်ထရိုင်နာလုပ်နေပါတယ်လက်ရှိမှာလည်းဒီအကအဖွဲ့ချုပ်ရဲ့ဒီကားပလာရဲ့လေဝင်စင်တူလည်းဖြစ်ပါတယ်ရှင်ဒီအကစားကိုဆိုလို့ရှင်တော့16နှစ်မှာခရီးစပြီးတော့စိတ်ဝင်စားခဲ့တယ်ပေါ့ညီမစိတ်ဝင်စားနေတဲ့အချိန်မှာကဒီမှ
ဟုတ်ကဲ့နော်ညီမရဲ့နှစ်ထောင်ဆန်းခုနှစ်အိုလံပစ်ဒီမှာညီမပထမဆုံးညီမရဲ့ဒါပြိုင်ပွဲဝင်အတွေ့အကြုံကပြည်တွင်းမှာပေါ့အဲ့ဒီမှာဆိုလို့ရှိရင်ညီမအဲပွဲနှစ်ပွဲပြိုင်ခဲ့တယ်ဖိနက်ဖီဇင်နဲ့မော်ရီဖီဇင်နဲ့ပေါ့မော်ရီဖီဇင်မှာဆိုလို့ရှိရင်ညီမ second ပဲရခဲ့တယ်ဖိနက်ဖီဇင်မှာ အားရရလာတယ်အဲ့တော့ပြည်တွင်းမှာလုတ်တဲ့ပွဲတိုင်းပွဲတာဝင်ရောက်ရှင်နိုင်ခဲ့တယ်အဲ့ဒီကမျိုးလူကြီးတွေအသိမှတ်ဖြူခံရတဲ့အခါမှာဒီကာယအဖွဲ့ချုပ်ရဲ့လက်ရွေးစင်အဖြစ်နဲ့ရွေးချယ်ပြီးတော့ပြေးပါမှာတွားရောက်ရှင်နိုင်ခွင့်နေရရှိခဲ့တယ်ပေါ့ဟုတ်ကဲ့ပြပအတွေ့အကြုံကတော့ဒါကလေးချိန်များပေါ့နော်ဒီစင်ကာပူပွဲအပါအဝင်ဆိုလို့ရှင်ဘယ်လိုပြိုင်ပွဲမဆိုအင်ရှင်နို
Singapore chance first year with a chance for me are able no that we met ancient and go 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 and I know what I come up on the line I want to be a yeah yeah or pity let yam today or no the way my but my other time on Mali said be all the lemme is your worry man Mali the daga quite who in it to give out it go go because I just a Michigan you know my this will you know you're saying I ဒီလိုကြိုးစားထားလို့ဒီလိုလေးရတယ်ပေါ့เนาะအဲအဲ့ဒီစိတ်သက်ခွန်အားလေးအများကြီးရှိခဲ့ပါတယ်ရှင်ဟုတ်အခုဆိုလို့ရှင်လဲအမှန်တမ်းပြောမယ်ဆိုလို့ရှင်ဟိုလေလူနဲ့စိတ်နဲ့မကတ်တဲ့အချိန်ယူမကစားခြင်းနဲ့ခံမျိုးရှိခဲ့တာအဲ့ဆိုလေးမြန်လို့ရှင်အာကြိုးစားရမယ်ဆိုတဲ့စိတ်သက်လေးနောက်ထပ်ပွဲတွေအတွက်တလှမ်းဖို့အတွက်အင်အားတစ်ခုဖြစ်နေရှိခဲ့ပါတယ်ရှင်မြန်မာဒီဒီတစ်
ဒီလိုမျိုးပထမဆုံးကိုလည်းထပ်မံပြီးတော့ယူပေးကြပါတယ်လို့ဟုတ်ကဲ့ ကျမနာမည်ရီဝဲမှာကျမကမြန်မာနိုင်ငံကာယပလနဲ့ကာယကြံ့ခိုင်မှုအားကစားအဖွဲ့ချုပ်မြန်မာ bodybuilding and physics sports federation မှာ volunteer ပေါ့နော် နီးပြအနေနဲ့အမျိုးသမီးနီးပြချုပ်အနေနဲ့တာဝန်ယူပါတယ်အမှုဆောင်တူလည်းဖြစ်ပါတယ်အဲ့ဒီပြုံးအပြည့်ပြည့်ဆိုင်ရာဒိုင်လူကြီးအနေနဲ့လည်းတာဝန်ယူခဲ့ပါတယ်အမျိုးသမီးဖြစ်နေတဲ့အတွက်အမျိုးသမီးအားကစားနေမကအောင်ဘက်စုံပေါ့နော်ကျမအမျိုးသမီးတွေကိုဖွံ့ဖြိုးတိုးတက်စေခြင်းနဲ့ယောက်ျားတွေနဲ့ရင်ပေါင်တန်းပြီးတော့ပေါ့နော်ခန်းစားစေခြင်းနဲ့ခန်းစားခွင့်နေရပိုင်ခွင့်နေကိုလည်း
championship ပြိုင်ပွဲပေါ့နော်ဒီပြိုင်ပွဲอ่ะဆိုရင် Southeast Asian မှာအမျိုးသမီးတွေအတွက်ပထမဆုံးအကြိမ်ပြုလုပ်တဲ့ပွဲဖြစ်ပါတယ်အရင်တော့ကတော့အမျိုးသားပြိုင်ပွဲတွေပဲလုပ်တယ်ပေါ့နော်အမျိုးသမီးပြိုင်ပွဲမှာပထမဆုံးအကြိမ်လုပ်တာဖြစ်တဲ့အတွက်ကျမတို့ဒီရှိတဲ့စွမ်းကုန်ပေါ့နော်ဒီ main ကလေးတွေလည်းလက်ချက်မှုပြင်းပြင်းထန်ထန်နဲ့ကျမတို့မြုံမှန်းချက်ကြီးကြီးနဲ့သွားပြိုင်ခဲ့တယ်ပေါ့နော်ပြိုင်ခဲ့တဲ့အတွက်ကျမတို့ရဲ့ကံတရားကလည်းပါတယ်ဟိုအဖက်ဖက်ကပံ့ပိုးမှုတွေလည်းပါတဲ့အတွက်ကျမတို့ဒီဟိုပထမဆိုရယ်ရွှေတစိုက်ကိုရခဲ့တယ်ပေါ့နော်ဒီအတွက်လည်းအခုမြန်မာနိုင်ငံမှာရှိတဲ့ main ကလေးတွေတော်တော်များများကဟိုဒီအားကစားနည်းဟာရွှေတစိုက်လည်းရခဲ့တယ်ကြမ်းမှကြန့်ခိုင်တယ်ဆိုတဲ့ဟာကိုခံယူပြီးတော့မျိုးသမီးတွေတော်တော်များများစိတ်ဝင်စားလာတယ်ပေါ့နော်